ပါရှင်ဆေးဂျင်မြောက်တိတ်ပံရုပ်ရှင်ပွဲတော်မြန်မာမှာအလုံးကိုကျူဆွဲလိုက်ပါရှင်ကျွန်မဘတ်တာစကတင်ကြရင်နေရင်ကျေမှုဌာနကောတီအင်စတီကျူမှာနှစ်စဉ်ကျင်းပလျက်ရှိတဲ့ဒီတိတ်ပံရုပ်ရှင်ပွဲတော်ကတော့တိတ်ပံနီးပညာတဘာဝပတ်ဝန်းကျင်အကြောင်းအရာတွေကိုရုပ်ရှင်မှာတက်စင်ပညာပေးထုတ်လွှင့်နေရဲ့ရုပ်ရှင်ပွဲတော်တစ်ခုပဲဖြစ်ပါရှင်ဒီနေ့မှာတော့ယနေ့ကနေမတူတဲ့တက်
theme song video မှာကားထားတဲ့ dancer တွေပဲဖြစ်ပါတယ်။ဒီ challenge လေးကတော့10နှစ်နဲ့10နှစ်အောက်ကလေးများအတွက်ပြိုင်ပွဲဖြစ်ပါတယ်။ပါဝင်ရှင်ပြိုင်မဲ့မောင်လေးညီမလေးတို့က theme song ရဲ့ chorus အပိုက်ကိုပဲ video လေးနဲ့ပြန်ကပ်ပြီးတော့ဒီ challenge မှာပါဝင်နိုင်ပါတယ်။ပြိုင်ပွဲစီးမြင်းများနဲ့ video ပေးပို့ပေးရမယ့်ပုံစံကိုတော့ဒီ post ရဲ့ caption မှာပြောပြပေးထားပါတယ်နော်။တကယ်တဲ့တိုင်းနဲ့ဖြစ်ပါဝင်ပေးသွားမဲ့သူတွေကတော့တချင်းကိုရိုက်ဆက်ထားပေးရဲဆရာ Jackson ပေါ့နဲ့အကကိုတီထွင်ထားပေးရဲဆရာ Andrew တို့မှပါဝင်အမှတ်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီ challenge လေးရဲ့အဓိကယူရဲချက်ကတော့ကလေးငယ်တွေ stay home ကာလမှာကျန်းမာရေးနဲ့ညီညွတ်အောင်ကိုယ်လက်လှုပ်ရှားမှုပြုလုပ်ဆင်ခြင်လို့ဖြစ်ပါတယ်။ဒါကြောင့်တချင်းလေးနဲ့ကပ်ပြီးတော့ကျန်းမာလမ်းဆန်းစီဖို့ဒီ challenge လေးမှာပါဝင်လိုက်ပါနော်။